ကျေးဇူးတော်ရှင်အေကမဟာပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးအမရဘူရမြို့မင်္ဂလာရှိတာဓမ္မယုံကြည်ဘော့တွင်28ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိပဿနာလမ်းနှင့်နိဗ္ဗာန်သွားနိုင်ပုံတရားတော်ဓမ္မထာလမ်းမပါဘဲနဲ့ဝိပဿနာလမ်းနဲ့ကြည့်နိဗ္ဗာန်ကိုရောက်နိုင်တယ်ရနိုင်တယ်ဆိုတော့ဘုရားသခင်ကိုရမြတ်ကြီးကိုယ်တိုင်ဟောခဲ့တာကိုယနေ့သေးသေးချာချာတရားဓမ္မတွေကိုးစားရအထာရအစ်စ်နဲ့အဖြစ်နဲ့တွေ့ပါလိမ့်မယ်ဆိုတဲ့ဥစ္စာကိုသတိထားကြရလိမ့်မယ်။မှန်ပါဗျာ။ကောင်းပြီဒါဖြင့်နာမရူပပြိစ္ဆေရာကျမ်းကလည်းဥပ္ပစ္စရိယထာဒိသောကုရခိတ္တဝရုဏံတတ္ထာဝိပဿနာပူရခိတ်တော်မဂ္ဂဓမ္မောပုတ္တိလို့နာမရူပပြိစေတာကျမ်းမှာရှင်နေဥဒ္ဒရာဆရာရေးထားဥက္ကိစရိယထရိသောနေထွက်တော်မယ်ဆိုလို့ရှိရင်ပူရခိတ်တော်ရုဏံတတ်ထားတဲ့ရှည်သွားအာယုန်တတ်တာပဲနေထွက်တယ်မယ်ဆိုရင်အာယုန်တတ်တာကရှည်သွားနေထွက်တာကနောက်လိုက်အာယုန်တည်းရင်နေထွက်တယ်ဆိုတာဖြင့်သံတရားရှိဖို့မလိုအောင်ပဲမှန်ပါတယ်လို့ဆုံးဖြတ်ချက်ချက်ထို့သူပဲတဲ့ဝိပဿနာပူရခိတ်တော်မဂ္ဂဓမ္မောပုတ္တိဝိပဿနာရှည်သွားရှိတဲ့ပုဂ္ဂိုလ်ဟာမဲ့ညာဖူညာရရမယ်ဝိပဿနာရှည်သွားရှိရင်အာယုန်တည်းခြင်းသည်နေထွက်ခြင်းအကြောင်းဝိပဿနာရှုခြင်းသည်မဉ္ဇဉ်ဖုန်ဉ္ဇဉ်ရခြင်းအကြောင်းကောင်းပြီဒါဖြင့်ဩနာမရူပပြိစ္ဆေရကျမ်းကလည်းဤတိုင်းဆိုထားပြန်တော့ရကြွယ်တော်ကတိတုအာရှိရာသိကောင်းပြီဝိပဿနာသာရှည်သွားရှိဖို့ရည်ရှိပါတယ်ဝိပဿနာရှည်သွားရှိပြီဆိုမှဖြင့်မဉ္ဇဉ်ဖုန်ဉ္ဇဉ်ရတယ်ဘယ်နဲ့ကြောင့်ရပါလိမ့်မလို့ဖျားသမထစကားမပါဘဲနဲ့ဆိုတော့မဲ့ခင်ဝေဖန်ကြည့်လိုက်တာပေါ့မဲ့ခင်ဝေဖန်ကြည့်လိုက်တော့ဘုန်းကြီးတို့ဓမ္မတွေရှင်းလင်းပြီးတကလာသွားပါလိမ့်မယ်ဒါကြောင့်မဲ့ခင်ဝေဖန်ကြပါလို့ဆိုလို့ရှိရင်ဝိပဿနာရှုတဲ့အခါမှာတမာရီမဲ့ခင်နဲ့ပညာမဲ့ခင်ကတွဲရပါသွားတယ်လို့မှတ်ရပါပါဘုရားဤပါတမာရီရှိတမာသင်္ကပ္ပနှစ်ခုကပညာမဲ့ခင်နှစ်ပါတမာတတိတမာသမာရိတမာဝါယမဆိုတဲ့တတိသမာရိဝရိယတို့ကတမာရိမကင်ခုတမထမကင်က3ပါးပညာမကင်က5ပါးတမထမကင်က5ပါးအဲ့တော့ဒကာဓမ္မတွေကခန္ဓာကိုယ်ကိုရှုလိုက်တဲ့အခါကျတော့ဒီ5ပါးမစုံဘဲနဲ့ဖြစ်ပြအနိစ္စမြင်နိုင်ပါမမြင်နိုင်တော့ဘူး။အော်ငါးပါးစုံလို့ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်မှာတမာရိအထူးတည်တောင်ရမှာလား။တမာရိကအတွုံးဝင်ပြီးဒီကလာပါနေသလားဆိုတာဒီမှာမက္ကင်အဲခတ်ကြည့်လိုက်ပေါ်လာတာ။မက္ကင်အဲခတ်ကြည့်လိုက်တော့တမာရိမက္ကင်ကအခုပြထားတာဘယ်နှခုပါလိမ့်။တမာရိမက္ကင်ကပညာမက္ကင်ကပေါင်းလိုက်တဲ့အဲဝိပဿနာဆိုတဲ့ဥစ္စာဒီ၅ပါးဟာဝိပဿနာရှုတဲ့မဲ့ကင်၅ပါးဒီ၅ပါးနဲ့တကယ်ကျွဲတော့တကယ်တက်တော့ကခန္ဓာကိုယ်ထဲမှာဝေဒနာလေးတွေဖြစ်ပျက်ရှုလို့စိတ်ကလေးတွေဖြစ်ပျက်ရှုလို့ဆိုလို့ရှိရင်အော်ဖြစ်ပျက်မြင်တာဒီ၅ပါးပါလားဖြစ်ပျက်မြင်တာဘယ်နှပါးပါလဲ၅ပါး၅ပါးဝေဖန်လိုက်တော့ပညာမဲ့ကင်က၂ပါးဝိပဿနာမဲ့ကင်က၂ပါးဟုတ်လားသမထမဲ့ကင်က၃ပါးဝိပဿနာမဲ့ကင်ကပညာမဲ့ကင်ကအေးဝိပဿနာမဲ့ကင်ကနှစ်ပါးသမထမဲ့ကင်ကပေါင်းလိုက်တော့အဲ့ဒါဝိပဿနာရှုတဲ့ပုဂ္ဂိုလ်မှာတမာရီကိုတည်ခြင်းတည်ပါမတည်လို့ဖြစ်ပျက်ကစကောက်မယ်ဆိုလဲမဲ့ညာဖူညာတော့ရနိုင်တယ်သိကြပါလားအဲ့ဒါတခါကျွယ်လို့တခါတည်းတို့လုံနေတဲ့လို့ဟာဩဖះဟောတော်မူတာနဲ့ကြိုက်လိုက်တာရဲရဲတင်းတင်းပဲလုံရင်ဖြင့်ရဲတင်းတင်းပဲလွယ်ခီးအမြောက်ကြီးမြောက်ပါပဲဆိုတဲ့ဥစ္စာဘာမှတန်လျာမရှိဘဲနဲ့လုံမြဲလုံပြပါဆိုတာယနေ့ဝိထုတ္တသေသာရကအနေနဲ့ကွာတခါတည်းထုတ်ပြမှန်ပါဗျာ
ရှင်းပြီနော်ကောင်းပြီဒါဖြင့်ဒီလိုမှတ်ခင်နဲ့ဝိပဿနာရှုလိုက်တဲ့အခါကျတော့ဗျာရှေ့ကခန္ဓာ၅ပါးတစ်ပါးပါးတပိတ္တုကဝိပဿနာရှုပါတယ်ဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်ဆိုပြီးတပိတ္တုရှုနေပါတယ်ဗျာလို့ဆိုတော့အင်းဒါမှတ်ခင်၅ပါးနဲ့ရှိလို့ဖြစ်ပျက်ကိုမြင်တာပဲဆိုတာလေဒကာဓမ္မတွေသိချကြရဖြစ်ပျက်မြင်တော့ဒါဥပဒနာဖြစ်သွားဥပဒနာဖြစ်သွားတော့ဥပဒနာမဲ့ခင်ကခုကရှေ့ကထားလို့ရှေ့သွားတမာရီမဲ့ခင်ကနောက်လိုက်ဖြစ်တမာရီထုတည်တော်ရတာလားပညာရှေ့သွားတမာရီနောက်ကပါလာတာလားပညာရှေ့သွားရင်တမာရီနောက်ကပါလာတာသင်္ချာပိရိကာလားနေတဲ့တွေ့ခုလိုသာသနာတွင်အသက်တန်းတူတဲ့အခါမှာတမာရီကိုအထူးတလဲမူတယ်မနေပါနဲ့တော့ဆိုတဲ့ဥစ္စာလဲဆရာဘုန်းကြီးကပြောလိုက်ပါတယ်မလုတ်ကောင်းလို့လားလို့မေးတာလုတ်ကောင်းပါရဲ့အသက်တန်းနဲ့မကိုက်ဘူးမြန်မြန်ဖြစ်ပျက်ကိုမြင်တာသည်မြန်မြန်ဖြစ်ပျက်ဆုံးတဲ့မဉ္ဇဉ်ပေါ်မှာပဲနော်ဒီလိုနဲ့ပဲဒီလိုသောတာပန်တရာဂံအနာဂံယန္တာဖြစ်သွားမယ်ဥပဒနာကနေမဉ္ဇဉ်ကူးသွားလို့သောတာပန်တရာဂံအနာဂံယန္တာဖြစ်သွားမယ်လို့ဆိုလို့ရှိရင်ကောင်းကင်ပြန်မြေရှုအဘိညာယဆိုတာဒီခိုက်တံမပေါ်နိုင်ဘူးပေါ့ဗျာနောက်မှဆက်ပြီးဒီကာလသမထလမ်းပြန်ကောင်းမယ်ဆိုသားတောင်လွယ်လိုက်သေးတယ်ယန္တာဖြစ်ပြီးမှပြန်အထုတ်လိုက်လေရတာပဲဟိုကအလွယ်စကန်းကိုအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေမှာတမာရီကိုအမတားများစိတ်ကပြေးစွာပြီးဝိတက်တွေများနေတော့အာနာပါနတည်ထောင်လိုက်တာချေခြင်းအာနာပါနတည်ထောင်ပြီးဒီကလာရရင်ရတဲ့နေရာဖြစ်ပျက်ရှုကောင်းရင်အလတ်သဘောလိုက်အဲ့ဒီနေရာတွေဖြစ်ပျက်သွားလိုက်ပြီးဒီကလာနေတော့အင်းဒီဥစ္စာဘာပါလိမ့်မလဲလို့မေးတော့ပဋိစ္စသမုပ္ပါဒ်တရားကြီးပေါ်လာတယ်ဟာပရိစ္ဆေသမုဒ္ဒေပတ္တရားကြီးပြက်တာတွေပဲလို့ဆိုလိုက်ဖြစ်တာလဲပရိစ္ဆေသမုဘတရားပေါ်တာပြက်တာကလဲပရိစ္ဆေသမုဘတရားချုပ်တာဒါဖြင့်တရားဓမ္မတို့ဖြစ်ပျက်သည်ဘာပါလိမ့်မလို့ဆိုတော့ပရိစ္ဆေသမုဘတရားပေါ်၍ပရိစ္ဆေသမုဘတရားပြောက်တာရှင်းမလားတို့တို့ပြောတော့ခန္ဓာပေါ်၍ခန္ဓာချုပ်တာတို့တို့ပြောတော့ဘယ်လိုမှတ်ကြခန္ဓာပေါ်၍ခန္ဓာချုပ်တာလို့မှတ်လိုက်တော့ဩဖြစ်တာဒီခန္ဓာပေါ်တာပဲပြက်တာဒီခန္ဓာချုပ်တာပဲဆိုတော့အင်းဒီဥစ္စာဘာပါလိမ့်မလို့ဆိုတော့ဩမိမိခန္ဓာဤပင်ကိုယ်သဘောကိုသိတာဘယ်လိုဆိုကြပါဩမိမိခန္ဓာဤပင်ကိုယ်သဘောကဖြစ်တာရဲ့ချုပ်တာရဲ့ဒါပဲရှိတယ်ဆိုတာသိချာသွားတယ်ဖြစ်တာသင်္ခါရချုပ်တာနေစာဖြစ်တာဒီချုပ်တာဒီအဲသင်္ခါရနဲ့နေစာရှိတယ်ဆိုတော့သဗ္ဗေသင်္ခါရအနေစာနဲ့လဲသွားကြိုက်မကြိုက်ဘူးလားအဲ့ဓာရီထောက်ပြီးကလာကြိုက်တော့ဘုရားပါဠိတော်နဲ့ဒုတိကလို့ရှင်ဒုက္ခန္တာဤဖြစ်မှုဒုက္ခန္တာဤချုပ်မှုပြက်မှုဤနှစ်ခုကိုတို့ကြည့်ပြီးကလာနေတဲ့တွေ့ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုဒီပြမှုပြမှုကိုမတွေ့လို့ရှိရင်ဖြင့်ဥမ္မာဝေနာလေးပြမှုပြမှုကိုမတွေ့တော့ဘူးနောက်ကမဲ့ကငါးပါးကဒကာတဲ့မတွေ့တော့ဘူးဆိုပါတော့မတွေ့လို့ရှိရင်ဥပါကြီးဝေဒနာပြစ်เสียတဏှာလာမှာဒုက္ခဝေဒနာမရှိမင်းဒေါသလာမှာဥပ္ပကဝေဒနာပြစ်ဖြစ်တာပြက်တာမရှိမင်းမောဟလာပရိစ္ဆေသမုပ္ပါဒ်အသိကြည်တမ်းမလားဘုရားအဲ့တော့အဟောင်းပြတာမြင်မှအသိမတမ်းမယ်ဆိုတာလေးစားစွာမှတ်ပါအဟောင်းပြတာမြင်မှအသိမတမ်းတော့ဘုအဟောင်းဒုက္ခချုပ်သွားလို့ရှင်ဖြင့်အသိဒုက္ခဆိုတဲ့ပရိစ္ဆေသမုပ္ပါဒ်ကျွတ်တို့ကိုယ်ပိုင်ရသေးရဲ့အဲ့ဒီပရိစ္ဆေသမုပ္ပါဒ်ဒုက္ခခန္ဓာသဆိုတဲ့လာရာကြီးကိုမရဘူးဆိုရင်ဖြင့်တခါကျော်ရေဒုက္ခချုပ်တဲ့ပုဂ္ဂိုလ်ပဲဆိုရမှာဒုက္ခချုပ်တာနိဗ္ဗာန်လို့မှတ်လိုက်စမ်းပါဒုက္ခချုပ်တာပဲလို့မှတ်ကြမယ်နိဗ္ဗာန်လို့သေချာမှတ်လိုက်တော့မှာဩတို့ဒီကားလို့ရှင်ဖြင့်အဟော
ဖြစ်တာချုပ်တာမြန်လို့ရှိရင်ဖြင်းညာကကြားဝင်တကူလို့မဆိုနိုင်ဘူးလားမဆိုနိုင်ပါဘူးညာကကြားဝင်လိုက်တော့သူတန်းလာမဲ့ပရိစ္ဆေသမှုပိုက်ကြီးဒကာသစ်တို့ဒကာအုံးတို့တန်းနိုင်သေးရဲ့တန်းလာမှာလည်းဘာသစ္စာတန်းလာမှာတုန်းကဩဒုက္ခသစ္စာတန်းလာတာကိုဒုက္ခသစ္စာရောသမှုရိယသစ္စာရောနှစ်ခုတန်းလာမှာကိုမဂ္ဂသစ္စာကကြားဝင်ဖြတ်လိုက်တယ်မဂ္ဂသစ္စာကကြားဝင်ဖြတ်လိုက်တဲ့တွေ့ဩဝိပဿနာဉာဏ်မဲ့ဉာဏ်ဝိပဿနာဉာဏ်ထဲမှာဘယ်နဲ့ကသမထမဂ္ဂင်တွေကရောယောပိတကလာနောက်လာမဲ့သမှုရိယသစ္စာနောက်လာမဲ့ဒုက္ခသစ္စာတွေတကသစ်ဖြတ်လိုက်တော့ဒါပြန်လေဘုန်းကြီးတို့တရားဓမ္မတွေကနောက်ခန္ဓာပြတ်တယ်လို့ဆိုအောင်နောက်ခန္ဓာအကြောင်းလည်းပြအကျိုးလည်းပြအကြောင်းသမှုရိယလည်းပြအကျိုးဒုက္ခရောဒီကဲ့သို့ပြတ်တော့ဩမလို့ခြင်းတဲ့သစ္စာနှစ်ခုပြတ်တဲ့အလုပ်ဟာဖြင့်ဝိပဿနာရှုတဲ့အလုပ်ပါလားလို့ဆိုတာလေးစားစွာနဲ့မှတ်ရအောင်အကြောင်းသမုဒိယနဲ့အကျိုးဒုက္ခချုပ်ရှင်လို့ရှိရင်ချုပ်ရပါလိမ့်ဆူတောင်းလို့မရဘူးမရပါဘူးဗျာရှင်းပရိစ္ဆသမုပ္ပတ်ကိုနောက်မဲ့ဉာဏ်နဲ့နောက်ဥပဒနာဉာဏ်မဲ့ဉာဏ်နဲ့တရားဓမ္မတွေရှုပြအောင်ရှုလို့ရှိရင်ဖြင့်နောက်လာမဲ့သမုဒိယနောက်လာမဲ့ဒုက္ခဒကာအောင်ပြတ်မပြာသိကြကြဒါဖြင့်ဒီလောက်ဒီကားလို့ဆိုလို့ရှိရင်ဖြင့်အလုံးသေးကြတဲ့အလုပ်ဖြစ်လေသောကြောင့်ကျွတ်တော့လုံးတဲ့အချိန်ကစပြတ်တယ်အောင်ပြီပါမှန်ပါဗျာလုံးရင်လုံးတဲ့အချိန်ကစပြီးတော့ပြတ်ပါဗျာဩဒါဖြင့်တကယ်ကျွတ်တို့နိဗ္ဗာန်တိကားလို့ဆိုလို့ရှိရင်ဖြင့်ဝေးတယ်လို့လည်းတချို့ပြောကြတယ်မှန်ပါဗျာနိဗ္ဗာန်တချို့ကနီးပါတယ်လို့လည်းပြောကြတယ်မှန်ပါဗျာအဲ့ဒီနီးတယ်ပြောတဲ့ပုဂ္ဂိုလ်လည်းဒီဥပဒနာညာကြားဝင်တာမသိသေးလို့ရှင်သူဟာသူအယံနည်းပဲလို့မှားဝေးတယ်လို့ဆိုတဲ့ပုဂ္ဂိုလ်ကလည်းသူကိုယ်ကဘာမှမသိလို့ဝေးနေတာတော့ဖြင့်တကယ်ကျွဲမတတ်နိုင်ဘူးပေါ့ဗျာအခုတော့ဖြင့်တရားဓမ္မတွေကအလုံးမဲ့မှတ်ကြပါတော့အနည်းဝေးဆိုတာဒီကားလို့ဆိုလို့ရှင်ဖြင့်ကိုယ်ညာထဲမှာကိုယ်ခန္ဓာဤနှစ်ပိုင်းကွဲသွားအောင်လုံနိုင်ရင်နည်းတယ်ကိုယ်ခန္ဓာနှစ်ပိုင်းကွဲသွားအောင်လုပ်နိုင်ရင်ပြန်ပါဗျာကိုယ်ခန္ဓာနှစ်ပိုင်းကွဲဆိုတာကဒကာဓမ္မတွေစဉ်းစားကြည့်ဥပမာမဲ့ဝေဒနာတဏ္ဏဆိုတော့ဝေဒနာခန္ဓာပြီးရင်တဏ္ဏခန္ဓာလာတာတပည့်ကြတဏ္ဏခန္ဓာပြီးဘာခန္ဓာလာဥပါရံခန္ဓာကြီးပေါ်လာတာပဲတပည့်ကြဥပါရံခန္ဓာပြီးတော့ကာမဘဝဆိုတဲ့ခန္ဓာပေါ်လာกายกรรมสิกันลุบแต่ขันธ์ใดทุกข์ไม่ลาวเออราจัจจตริฐาบาดกาธรรมะรู้ยะนี่ปုံหมู่พี่สึกเปียวနေတယ်လို့ဒကာကျော်မှတ်ရမယ်ကဲပထမဝေဒနာတစ်ခုပေါ်ရရတယ်ယနေနာရယ်ကောင်းတယ်အလဆရှိတယ်ဝေဒနာတွေခန္ဓာကိုယ်ရဲ့ပေါ်တော့သူဘ ᱹ နဲ့ဘ ᱹ ခန္ဓာတော့မေးလို့ရှင်ဦးမိမိခန္ဓာရဲ့ဖြစ်နေတော့ဒါမိမိခန္ဓာပေါ့ဗျာဘာခန္ဓာတော့မေးတော့ဝေဒနာခန္ဓာပေါ်မဆုံးနိုင်ဘူးလားဒါပြန်မိမိခန္ဓာကိုမိမိမရှိဝဲထားလို့ရှိရင်ဖြင့်ကဲဝေဒနာခန္ဓာတယောက်ဝေဒနာခန္ဓာတခါတစ်ယောက်သေးသွားတယ်ဝေဒနာခန္ဓာသေးတာမရှိမိတဲ့ပုဂ္ဂိုလ်ဖြင့်ဝေဒနာပြည့်စရာတဏှာဆိုတဲ့တခါတစ်ယောက်ပေါ်လာပေါ်လာဘူးလားတဏှာဆိုတဲ့တခါတစ်ယောက်ကျဆိုဖြစ်ပြီးချုပ်သွားတာကိုနောက်ကဥပါဒနာမဲ့မလိုက်ပြန်ဘူးဆိုရင်ဥပါဒံတခါတစ်ယောက်ပေါ်လာဘူးလားကိုယ်ခန္ဓာဆက်တာနော်သူများခန္ဓာဆက်တာလားဓာတ်ခန္ဓာကြီးပဲမှတ်ပါခန္ဓာပရိစ္ဆေသမုပ္ပါလို့လေးစားစွာမှတ်ပါကဲဥပါရံခန္ဓာလဲတကောင်တို့ကမရှိမီတကကြွယ်တို့ကမရှိမီဘာခန္ဓာနဲ့ဒူလာအောင်မယ်ဒီလိုမဆိုနဲ့တော့ကံခန္ဓာနဲ့အသက်ရှင်မယ်သဘောကျကံအသင်္ခါရခန္ဓာဟုတ်ပြန်ကံခန္ဓာနဲ့အသက်ရှင်မယ်လို့မဆိုနိုင်ဘူးလားကံခန္ဓာကလည်းချုပ်ပြောက်သွားပြန်တော့ဒကာဓမ္မတွေကအင်းစားရင်လည်းအင်းအိတ်ရှင်တဲ့ဌိနမိတ်ရာရှိကလေးပေါ်လာတယ်ဆိုပါဦးကံခန္ဓာနေတဲ့ကဌိနမိတ်ရာလေးပေါ်လာတော့ဌိနမိတ်ရာကထားလိုက်ပါတော့လောဘလည်းဌိနမိတ်ရာဖြစ်နိုင်တယ်ဒေါသလည်းဌိနမိတ်ရာဖြစ်နိုင်တယ်ကဲဒေါသပဲထားလိုက်ပါတော့အိတ်ရှင်တဲ့ခါကြလို့ရှိရင်ပြအိတ်ရှင်တဲ့ဒေါသလေးကပေါ်လာနုတဲ့ဒေါသလေးပေါ့ဗျာ
အဲ့ဒီဒေါသလေးကိုတခါကျော်ကအရင်တော့အိတ်ရှင်တဲ့ဒေါသလေးနဲ့သူအသက်ရှင်နေဒါလေးကဖြစ်ပြီးချုပ်သွားတော့အိတ်ရှင်တဲ့ဒေါသနဲ့အသက်ရှင်နေတဲ့တခါကျော်တယောက်ပေးပြီးဆိုကြတယ်အဲ့ဒါကိုမရှိမိပါဘူးဆိုတော့ဒုက္ခနောက်ကနေပြီးဒီကလာဒေါသကမလိုက်ပဲဘူးအဲ့ဒီဒေါသလေးနဲ့အသက်ရှင်ဒေါရလေးချုပ်သွားပြန်တော့မရှိမိဘူးဆိုရင်သောကနဲ့အသက်ရှင်နေတဲ့တကားကျွေးသဘောကျနောက်ကြလာတဲ့ခါအိတ်ရှင်တော်မရလို့စိတ်များပြတ်ပါဘောကွာဆိုပြီးမြေကြီးငယ်များကြလာသေးတဲ့ခါပရိဒီဝနဲ့အသက်ရှင်နေတဲ့တကားကျွေးဆိုနိုင်မဆိုနိုင်ဒါဖြင့်သူများခန္ဓာလားကိုယ်ခန္ဓာတွေလားအဲ့ဒီကိုယ်ခန္ဓာကိုအလယ်ကနေညာနဲ့မဖြတ်လို့ရှိရင်နောက်ခန္ဓာရမယ်ရှိခန္ဓာကိုဝိပဿနာမရှိနိုင်ရင်နောက်ခန္ဓာရမှာရှိခန္ဓာကိုဒါဖြင့်ဒကာဓမ္မတို့ရှိခန္ဓာဝိပဿနာမရှိနိုင်ရင်ဒကာကျော်ပါတဲ့ဒါဖြင့်ဒကာဓမ္မတို့ဝိပဿနာသည်ရှိခန္ဓာရှုရသည်ရှုတာကမဉ္ဇဉ်ပဲဝိပဿနာမဲ့ပဲဘယ်နဲ့ရောဥပဒနာမဲ့ဆရာဘုန်းကြီးကရောဖခင်ကရောရှုခိုင်းပါလိမ့်မလဲဥပဒနာမဲ့ရှုစမ်းပါကွာရှုစမ်းပါကွာခိုင်းရတော့ဆိုတော့ခမည်းတော်ပဲဖြေထွက်ပါပြီထွက်သေးဘူးလားအဲနောက်ခန္ဓာဒုက္ခသစ္စာကြီးကိုမလအောင်လို့လုပ်နေရှင်းမလားဘာလုပ်နေတာပါလိမ့်နောက်ခန္ဓာဒုက္ခသစ္စာကြီးမလအောင်လုပ်နေတာဆိုတာသိကြပါလားဒါဖြင့်တို့နိဗ္ဗာန်ဆိုတာဒီဒုက္ခငြိမ်းတာနိဗ္ဗာန်တဏှာသိမ်းတာနိဗ္ဗာန်ဆိုတော့ဒီဥပဒနာမှာမရှိဘဲနဲ့နောက်ဝေဒနာဖြစ်เสียတဏှာလာခြင်းလာမယ်အိတ်ရှင်လာကြီးရဲ့ဆိုတဲ့တဏှာကိုဒီတဏှာတွေကချုပ်ပါတဏှာမချုပ်တော့တဏှာနောက်ကနေပြီးဥပါဒံကံဇာတိဇရာမရဏတွေကိုမလာဘူးဒါတွေကိုချုပ်ပါဒါဖြင့်ဒကာဓမ္မတို့သမုဒိယသစ္စာရောဒုက္ခသစ္စာရောဝိပဿနာဉာဏ်မဝင်ခဲ့တော့ချုပ်ပါမယ်။ဒါပြန်သစ္စာနှစ်ပါးဝိသစ္စာနှစ်ပါးမချုပ်ကြဲကဒကာဓမ္မတို့ဒီဝိသစ္စာနှစ်ပါးကိုယ်ပိုင်ပစ္စည်းဖြစ်ရတော့မယ်။မဖြစ်ရပဲဘူး။အဲ့ဒါနိဗ္ဗာန်ဆိုတာဘာပါလိမ့်မလို့ဆိုတော့ဝိသစ္စာနှစ်ပါးပြအောင်လုပ်တဲ့အလုပ်ဟာနိဗ္ဗာန်ရောက်တဲ့အလုပ်။ရှင်းမလား။ဘယ်လိုမှတ်ထားလိုက်မလဲ။ကဲဒါပြန်အိတ်ရှင်တဲ့စိတ်ကလေးကိုဒကာကျော်ကဖြစ်ပြရှုလိုက်လေဗျာဒုက္ခစိတ်ကလေးဖြစ်ပြရှုလိုက်ဖြစ်ပြရှုလိုက်တော့မက်ကဝမ်းမလာဘူးလားအဲရှေ့ကဖြစ်ပြရှုတာကမက်ဖြစ်သွားရောအဲနောက်သမှုရိယနဲ့ဒုက္ခလာသေးလားဟောဝိသ္စာနှစ်ပါးလုံးပြသွားပြီဒါပြန်ဒီပုဂ္ဂိုလ်ဟာဝိကျွတ်တဲ့ပုဂ္ဂိုလ်ဆိုရုံကိုဘယ်နဲ့ဆိုကြအောင်အဲဘုရားကချုပ်ပေးပါလိမ့်မလဲလို့အမေးထုတ်လိုက်ဒီမင်းညာဝင်လို့ချုပ်သွားမင်းညာမဝင်ချုပ်သွားဩော်ဒါဖြင့်သက်သေသာရကခိုင်လုံလားကြီးလားဆိုတာကိုလည်းအခုအစိတ်စိတ်ပြလိုက်တဲ့ဖြင့်ဒကာသက်တို့ရှင်းသွားသက်သေသာရကခိုင်လုံပါလားခိုင်လုံပါဗျာအမတန်ခိုင်လုံပါတဲ့ဒကာဓမ္မတို့ပြတ်ပုံတောက်ပုံရောမသေးကြဘူးလားဒါဖြင့်ဒကာဓမ္မတို့ဝိပဿနာလုပ်တဲ့အထဲမှာလဲမူလကပြောခဲ့တယ်တမထပါသွားပြီဆိုတာလဲသိကြတယ်တမထမပါခဲ့သေးရှိတော့ဖြစ်ပျက်စီကိုညံကတဲ့လို့မရဘူးတမထမပါခဲ့တော့ဒါဖြင့်ဖြစ်ပျက်စီကိုညံတဲ့တဲ့ပုဂ္ဂိုလ်ဖြင့်တမထနဲ့ဝိပဿနာတွဲလို့တဲ့သွားတာမတွဲရဩဒါဖြင့်အလုံးမှန်သာသနာတွင်ကံရှိဘုံရှိတဲ့ပုဂ္ဂိုလ်တွေမှုဆရာကောင်းသမားကောင်းနဲ့အခါကောင်းမှလာကြုံတဲ့တွေ့ဒကာကျော်ကြီးဝိသ္စံနှစ်ပါးပြတ်တာလဲသေချာသွားပြီဝတ်မှကြွရပါလိမ့်ဆိုလို့မကြွဘူးနော်အခုကြည်စားမဲ့ဝင်လိုက်တော့ဝတ်ကြွသွားတာမြင်လိုက်ဘူးလားကိလေသာဝကမ္မဝဝိပါကဝပဲနေနေတော့ဩဒါဖြင့်ဒကာဓမ္မတို့ဝိဝတ္တကုသိုလ်ဆိုတာဝိပဿနာရှုတဲ့ကုသိုလ်ဆိုတာဝိဝတ္တကုသိုလ်ဆိုတာအဲဒါကြောင့်ဒါနပြုတာတောင်ဝိပဿနာခြံရံမှအမျက်ဆုံးလို့ဆိုထားအင်္ဂုတ္တပါဠိတော်မှာဒါနပြုတာတောင်မှဝိပဿနာခြံရံမှတဲ့ဘာဝိပဿနာကုအောင်မှာပေါ့ဗျာသီလရောက်တည်ရောဒါဖြင့်
ဘုဝတ္တဖြစ်ခြင်းလို့ရှိရင်ဖြင့်ဝါဝတ္တုံးပါကျွတ်ခြင်းကြလို့ရှိရင်ခမည်းတော်ခန္ဓာကြီးအဆက်ပြတ်ခြင်းကြလို့ရှိလျင်ဆိုတာနဲ့ဝတ္တုံးပါကျွတ်ခြင်းကြလျင်ဆိုတာနဲ့ထူးသေးရဲ့မှန်ပါဗျာသေချာမှတ်ပါသေချာမှတ်ပါနော်ဝတ္တုခြင်းလို့ရှိလျင်ဆိုတာနဲ့ခမည်းတော်ခန္ဓာကြီးကိုယခုအဆက်ပြတ်တဲ့မဲ့ညာဝင်လျင်ဆိုတာနဲ့အတူတူပဲမှန်ပါဗျာဘယ်ကနေရကြဒါဖြင့်သူ့ဟာသူ့ဘောကကြွရမှာလားကိုယ့်ဟာကိုရှုတဲ့ဉာဏ်ဝင်ရမှာလားဒါဖြင့်ဝတ်ကြွရပါလို့ဆိုလို့မကြောရှုတဲ့ဉာဏ်ဝင်ရင်တော့ဒါဖြင့်ဒကာရမတို့အပြောနဲ့မပီးစီနဲ့အလုံးနဲ့ပြီးအောင်လုံးသဘောပါလားအပြောနဲ့အလုံးနဲ့အလုံးနဲ့ပြီးအောင်လုံးပါဆိုတော့ကိုယ်ခန္ဓာတည်းသိစင်တွေဝေဒနာစင်တွေကိုလာတိုင်းလာတိုင်းရှုရင်ဖြင့်နောက်ကလာမဲ့ဝုတ်ဆိုတဲ့ပြိစ္ဆာသမုပ္ပါဒကာအောင်တို့ပြတ်မပြတ်စဉ်းစားကြပါသေးကြရအဲပြတ်တယ်လို့ဆိုတဲ့ကိုကဒကာဓမ္မတွေကစဉ်းစားတာပေါ့ဝုတ်ပြတ်တယ်ဝုတ်ပြတ်တယ်ဆိုတာဒီမိမိလုံးလပယောကနဲ့ဖြတ်ရတာဖယားကလာဖြတ်ပေးလို့လေမရပါဘူးဖယားကပဲလာဖြတ်ပေးနိုင်လေမလုံးတရားဓမ္မလည်းခန္ဓာကိုယ်တန်တာမှာဝတ္တန်ကြီးစင်နေတာကကိုယ်တန်တာမှာစင်တာဖယားကဖြတ်လို့မရဘူးမှန်ပါဗျာစင်တာပဲနော်ကိုယ်တန်တာကိုယ်တန်တာမှာစင်တဲ့ဝတ္တန်ကြီးကိုတရားအောင်တို့တရားကျွဲတို့စဉ်းစားစမ်းဖယားကလာဖြတ်လို့မရပါဘူးအဲဖြတ်တဲ့ဤပေးပေါ်ရတာဖယားမှန်ပါဗျာဖြတ်ဖို့ရအလုပ်လုပ်ရမှာမိမိမှန်ပါဗျာဖြတ်ဖို့ရဤပေးတာကမှန်ပါဗျာဖြတ်ဖို့ရလို့လို့ဖို့ရကတဘောကြဒါဖြင့်ဘုရားကိုကလုံလောက်ဒကာဓမ္မတွေနောက်သူများပြောလဲလွယ်အောင်ကိုယ့်ဟာကိုယ်လည်းယုံကြည်လုံးနဲ့ဆုံးဖြတ်ချက်ချနိုင်အောင်သာတော်ရဟုလားရဟုလောဝါရသုံးရဟုလားကျင့်ဖို့တုတ်ပေါ့ဗျာရဟုလားကျင့်ဖို့တုတ်ကိုဟောရမဟောရဒကာကြီးမဟောရဘူးဘာဖြစ်လို့ရာဟုလကျင့်ဖို့တုတ်ကိုဟောရပါလိမ့်မလို့ဆိုတော့ရာဟုလပရိစ္ဆသမုပ္ပခန္ဓာကြီးကိုဖျားဖြတ်မပေးနိုင်လို့မင်းရတာတဲ့မင်းကငါဟောထားတာနဲ့ဖြားกว่าမဆိုဘူးလားငါဟောထားတာနဲ့မင်းဖြားกว่าဆိုတော့သူဟာသူဖြားရရှာဒါဖြင့်ဖြတ်ဖို့ရနီးပေးတာဒီဖျားကြီးအလုပ်ဖြတ်ဖို့ရအလုပ်ကမိမိအလုပ်ဆိုတာသေချာကြအဲ့ဒီမရဂရမတွေကရှင်ဗျာဘုရားတူတူနဲ့နိဗ္ဗာန်မဲ့ဖို့ပြည်ကြီးရောက်ရပါလို့ဤရှင်ဗျာသူ့ကောင်းမွန်ကောင်းပေးသနာတော်မူပါအမှန်ကတော့များတောင်းနေတဲ့သွားတောင်းရင်ငါရာဟုလောရာဟုလောဟာရတုတ်လို့ငါမဟုတ်ဘူးกว่าတောင်းမပြောလိုက်ရင်ကံကောင်းသဘောကျကိုယ့်ဟာကိုယ်ဖျားလို့ပြောတာငါတော့နေတော့ပေးမယ်ချတ်တော်မင်းတို့ဘယောကနဲ့မင်းတို့ဖြတ်ကြဆိုတာတရားအောင်သိကြဗလားဒါဖြင့်တရားဓမ္မတွေကသာကိုသမီးအာကိုဟုတ်လားအင်းမိမိညာလေးလက်လျှော့ထားဆိုလို့ရှိရင်တရားကျွေမရပါလားမရပါဘူးသဘောပါကြအင်းတရားဓမ္မတွေကပြအရေးကြီးတဲ့အခါဆင်းရဲကလဲသေးတယ်သာရိယာဝါရလုံနေရတော့သာကိစ္စပြုနေရတာနဲ့ပဲသတ်ကိစ္စပြုနေရတဲ့ကိုယ်ကိစ္စဒုက္ခရောက်တာပေါ့မှန်ပါဗျာသမိကိစ္စမျောလဲနေရတာနဲ့ကိုယ်ကိစ္စပါလားမှန်ပါဗျာဒါဖြင့်သူကိစ္စကိုရောကိုယ်ကတတ်နိုင်ရလားမှန်ပါဗျာကိုယ်ကိစ္စရောမှန်ပါဗျာဘုရားကအတ္တဟိယတဏှာနာတော့မိမိသဏ္ဍာန်မဲ့ကံကိုသာမိမိအာကိုရမယ်လို့ဟောထားတာအရှင်းသားပဲမှန်ပါဗျာမရှင်းဘူးလားအဲ့ဒီအရှင်းကြီးကိုယ်ကလည်းပြီးဒီကလာသူတို့ကိစ္စရောက်အင်းသူတို့ပြီးလေကိုယ်ပြီးတာပေါ့လို့များမထင်လိုက်ပါနဲ့ကျမစံရာဟုလောဝါရတုတ်ကိုသွားကြည့်မှန်ပါဗျာရာဟုလောဝါရတုတ်ဆိုရယ်ရာဟုလာကျင့်ဖို့ကြံဖို့တုတ်ဖះဘယ်နဲ့ကြောင်ဟောပါလိမ့်မလို့သူထမ်းခေါ်သွားပါလားနိဗ္ဗာန်ကိုမှန်ပါဗျာဟောနိုင်ရလားမှန်ပါဗျာမကွန်နိုင်တော့ဘာဟောရတော့ရာဟုလောဝါရတုတ်ရာဟုလောဝါရတုတ်ဟောတော့ရာဟုလောဝါရတုတ်ဆိုရယ်မင်းသာကျင့်ဒါကြံกว่าဒီလိုရှုกว่าဒီလိုမဲ့သွင်းกว่าဒါမှမင်းခန္ဓာရှင်းပိုင်းတော့ဝင်ပြသွားမယ်သဘောကျရှင်းပိုင်းကပြတ်တယ်လေနိဗ္ဗာန်နောက်ပိုင်းကပြတ်တာလဲအဲရှေ့ပိုင်းကပြတ်တာကခန္ဓာရှိဆုံးမြင်ရတဲ့နိဗ္ဗာန်နောက်ပိုင်းကပြတ်တာကခန္ဓာမရှိမှရမယ်အနုပါတိသေးတာနိဗ္ဗာန်အဲဒီနိဗ္ဗာန်တစ်ခုကိုဒကာရမတွေကဉာဏ်နဲ့စဉ်းစားလိုက်တော့မှဩော်ဒီနိဗ္ဗာန်တစ်ခုကိုမဲ့ဝယ်မှရတယ်ကို
တရားကျော်ပေါ်ပါလားမဲ့မဝင်ရင်ရှေးပိုင်းနိဗ္ဗာန်လည်းရပါမလားအဲနောက်ပိုင်းနိဗ္ဗာန်ရောကောင်းပြီဒါဖြင့်ဒကာဓမ္မတို့မူလတရားပြန်ောက်တော့ဩသမထမပါဘဲနဲ့လေသမထကြီးတက်တက်မတည်တော်ဘဲနဲ့လေဝိပဿနာရဲ့ပါတဲ့သမထနဲ့နိဗ္ဗာန်ရနိုင်တယ်ဆိုတာကောင်းကောင်းသိကြသွားပြီမသိကြဘူးလားအဲ့ဒါကြောင့်အပင်ပန်းခံပြီးဒီကရသမထရှိကမူတဲမနိဗ္ဗာန်နဲ့ဆိုတာကိုဖြင့်ကန့်ကွက်လိုက်ပါတယ်နေရာကြကောင်းပြီဒါဖြင့်ဒကာဓမ္မတို့ဝိတုသက်သေသာကထုတ်ပြီးခိုင်လုံပရိစ္ဆာသမုပ္ပါပြကြသို့တော့သံယုတ်ပါဠိတော်မှာလာသည်ဆိုတော့ကိုတော်တိုင်းဟောကြသွားတာပေါ့ဗျာသံယုတ်လို့ဆိုတော့ပြီးတော့ပါဠိတော်ဆိုတာတော်ဆိုတာဘုရားဟောတော်မူတာသုံးပါဘုရားကိုတော်တိုင်းဟောတော်မူတာသုံးတဲ့ဝဲဒကာဓမ္မတို့သေသေးချာချာယုံယုံကြည်ကြည်လေးလေးစားစားနဲ့သူပြောတဲ့အတိုင်းလုပ်ပါတော့မယ်ဆိုတဲ့ဂရုကိုဖြင့်ကိုယ်ခန္ဓာထဲမှာမြဲမြဲဆွဲဆဲထားဖို့အရေးဟာကိုယ်ရေးပါပဲလို့မှတ်ပါ။မှန်ပါဗျာ။ကောင်းပြီဒါဖြင့်ဒကာဓမ္မတွေအရင်ဒကာဓမ္မတွေချွတ်နာဘူးမှာအခုနောက်လာတဲ့ဒကာဓမ္မတွေကမနာရသေးဘူး။ဒကာဓမ္မတွေဥပဒနာရှုတယ်ဆိုတော့သူများပရိစ္ဆသမုပ္ပါခန္ဓာကိုဖြတ်တာလားမိမိပရိစ္ဆသမုပ္ပါခန္ဓာဖြတ်တာလားမေးလိုက်။ဒါမြဲမြဲမှတ်ပါနော်။ဥပါဒနာရှိတယ်ဆိုတော့သူများပရိစ္ဆေသမုပ္ပါခန္ဓာကိုဖြတ်တာလားမိမိခန္ဓာကိုဖြတ်တာလားသူများဒုက္ခဆက်ဖြတ်တာလားမိမိဒုက္ခဆက်ဖြတ်တာလားမိမိခန္ဓာဒုက္ခဆက်နော်သူများသဏ္ဍာန်ရှိတဲ့ကိလေသာကိုဖြတ်တာလားမိမိသဏ္ဍာန်ရှိတဲ့ကိလေသာကိုဖြတ်တာလားဩသိကြပြီနော်ဒါဖြင့်ဒီတရားကအမျှပေးလို့မရဘူးလို့မှတ်အမျှပေးလို့မရဘူးလို့မှတ်ပါအမျှဆိုတဲ့ဥစ္စာမျှယူကြဆိုတော့တဝက်စီမကြဘူးလားကိုဖြားနေတယ်မညာသူ့ပေးလို့မရဘူးရပါသူရှုရင်သူ့သဏ္ဍာန်ဒုက္ခန္တာပြမှာပဲသံယံများလည်းရှုရင်သံယံများရှိတဲ့ခန္ဓာဒုက္ခသစ္စာကိုသံယံပြတ်ယောက်ျားကဥပါဒနာရှုရင်ယောက်ျားကပြတ်မင်းနိုင်ငံနဲ့ဘဝအကန်တူကျူပေးဒီဘဝမှာလည်းပြည့်စည်သူကဲမင်းဒီကားလို့ရှင်မေ့ရစေသတည်းဖိုးရစေသတည်းမဖြစ်ဘူးဖြစ်ပါမလားမဖြစ်ပါဘူးဆိုတာသိကြမလားဘာကြောင့်လဲဆိုတော့ကိုယ်ဝန်းထဲမှာပေါ်တဲ့ဟရိယဝတ္ထုပေါ်မှာပေါ်တဲ့မဂ္ဂင်္ဂဘကဟိုဓမ္မဝန်းထဲမှာမပေါ်နိုင်ဓမ္မဝန်းထဲမှာပေါ်တဲ့မဂ္ဂင်္ဂဘဖြတ်တရားကတက္ကသဏ္ဍာန်ပေါ်နိုင်ရလားဒါပြန်ကိုပရိစ္ဆသမုပ္ပါသူများဖြတ်လို့မရကိုဖြတ်မှကိုရမယ်ဆိုတာသိကြပါလားရှင်းပြီနော်နည်းနည်းလေးတက်တဲ့သာရကလုံလောက်အောင်ပြချင်သေးတယ်တက္ကဓမ္မတို့သူတိမပရပိုက်ကြီးကိုမထုတ်ခင်နော်ဟောတာတက္ကဓမ္မတွေကြားတဲ့စိတ်ကလေးပေါ်တယ်သာယိအတန်လေးကြားတဲ့စိတ်ကလေးပေါ်တယ်ထားပါဒီဘက်ကသာယိအတန်လေးကြားတဲ့စိတ်ကလေးပေါ်ကြားရနဲ့ဗေဒဂာရမတို့ကြားပြီးဒီကလာအင်းငါသားလေးပါလားဆိုတဲ့ခင်တဲ့ဒိဋ္ဌိတဏှာလာလိုက်ကြားရကတော့ကြားသိပဲအင်းငါသားလေးပါလားဖြစ်သွားမဖြစ်ဘူးလားငါသားလေးပါလားလို့ဖြစ်သွားတဲ့ကောငါသားဆိုတော့ဒိဋ္ဌိနဲ့တဏှာတော့ရဝမ်းမလာဘူးဒါပြန်ဒိဋ္ဌိတဏှာဖြစ်เสียဥပါဒံဥပါဒနာဖြစ်เสียကာမဘဝဖြစ်เสียဓာတိဓာတိဘဝပြိစ္ဆာသမုပ္ပါဒါပြန်ကိုပြတာလည်းဒကာဓမ္မတို့အတန်လေးကြားတာကလည်းဒကာသစ်ပဲနတ်သားလေးလုံးလိုက်တာကောဒကာသစ်ပဲစကြည့်ပါအာထုတ်တဲ့သွားကျင်လာခြင်းနဲ့သားစီသွားကျင်လာခြင်းနဲ့ကာယကံဒကာသစ်ဝစီကံဒကာသစ်မနောကံဒကာသစ်ဒါနဲ့သက်ရှင်နေတယ်ဆိုလွဲပါဒါပြန်ဒကာသစ်တယောက်ဒကာကျွယ်တယောက်ဒီအတန်လေးတစ်ခုကြားရင်ဒကာကျွယ်တယောက်ပေါ်ဤကြားတဲ့ဒကာကျွယ်ပေါ်တယ်ငါသားလုပ်တဲ့ဒကာကျွယ်ပေါ်တယ်ဆွဲလန်းတဲ့ဒကာကျွယ်ပေါ်တယ်အားထုတ်တဲ့ဒကာကျွယ်ပေါ်တယ်ဆိုတော့သိကြပါလားဒါပြန်အတန်လေးတစ်ခုကိုကြားလိုက်လို့ရှင်ကြားတဲ့ဒကာကျွယ်တယောက်ငါသားလုပ်တဲ့ဒကာကျွယ်ဆွဲလန်းတဲ့ဒကာကျွယ်အေးအားထုတ်တဲ့Thank you.
အဲပွေခြင်းဖြည်းခြင်းဟုတ်လားမနှောတဲ့ကမကောင်းတဲ့ကလေးငုံနေတာဘယ်သူမှမကြည့်ရဘူးလို့မနှောတဲ့ကလည်းပြောခြင်းပြောတဲ့ကအကျွဲတယောက်မလာဘူးလားအဲ့တော့ကံမြောက်မသွားသေးဘူးလားကဲဒါဖြင့်ကလေးတယောက်ကဩသံကိုကြားလို့ရှိရင်ဖြင့်ကံမြောက်သွားသည့်တန်ဆိုတော့ကြတဲ့တကားကျွဲငှက်သားလုတ်တဲ့ကံမီးလုတ်တဲ့တကားကျွဲဆွဲလန်းတဲ့တကားကျွဲဟုတ်လားစိတ်ထဲမကောင်းတဲ့တကားကျွဲဘယ်နှယောက်ရှိသော၄ယောက်ရှိသွားတော့ဒီ၄ယောက်ဒီကားလို့ဆိုရင်ကံမြောက်သွားပြီလို့မဆိုရဘူးနင်ကံမြောက်သွားလို့ရှိရင်တော့ဖြင်းတဲ့တကားဓမ္မတို့ဒီကံကိုမမြောက်ဘယ်နဲ့လုတ်ကြမလဲဆိုတဲ့တကားဦးမေကွန်းထုတ်ကြတယ်မေကွန်းမထုတ်ရပဲဘူးလား။ကောင်းပြီမေကွန်းထုတ်တဲ့အခါကျတော့ဓမ္မလေးကံမမြောက်ရှင်လို့ရှိရင်ကံရှိကဖြားရုံမရှိ။ကံမမြောက်ရှင်လို့ရှိရင်ကံရှိကဖြားရမယ်ဆိုတော့ကြားတဲ့စိတ်ကလေးကြားတဲ့ဓကကျွဲကိုမင်းညာငါးပါးနဲ့ဥပဒနာသမာဓိပညာနဲ့ရှုလိုက်တာပေါ့ကြားစိတ်ကလေး။ကြားစိတ်ကလေးရှုလိုက်တော့ကိုအင်းကြားစိတ်ကဖြစ်ပြဲအဲရှုတာကမဲ့ပြန်တယ်အဲ့ဒီတော့ဒကာကြားတယ်ဒကာကျွဲတယောက်တော့ကိုယ်အသေးသေသွားပြီအင်းယခုမဲ့နဲ့အသက်ရှင်နေတဲ့ဒကာကျွဲတယောက်မရှိဘူးထိုကဲ့သို့ရှိပြီးနေတော့ဒကာသစ်တို့ဒကာအုံးတို့ကစဉ်းစားပြီးညာနဲ့ကြည့်လိုက်တော့မှအခုပြစ္ဆုတ်ပံပဋိစ္စသမုပ္ပါဖြတ်ပြနေတော့ဩငါမင်းဆိုတာလေးလာသေးရဲ့ဆွဲလန်းတာလေးကောဆိုရင်ကြောင့်ရသွားကျင်ပွေကျင်တာလေးကိုမှန်ပါဗျာ။အော်ဒါဘယ်သူဖြတ်ပလိုက်တာပါလိမ့်မလဲတကားကျွေးဆိုတော့မက်ပဲ။တကားဓမ္မကဘယ်နဲ့ဆိုပါ့မလဲ။မက်ကဖြတ်လိုက်တော့အော်သူများစိတ်စဉ်သူများခန္ဓာရှင်ဖြတ်တာလားမိမိခန္ဓာရှင်ကိုမကောင်းမှန်းသိလို့မိမိဖြတ်တာလား။အဲမိမိခန္ဓာရှင်မိမိစဉ်သွားရင်မကောင်းတော့ဘူးဆိုတာသိတာနဲ့ဒဂါရမတို့ဆရာဘုန်းကြီးအကူညီနေရပြီးကလာခင်ဗျားတို့ဖြတ်လိုက်ပါတယ်ဒဂါအောင်ကျေနပ်ပလားဒါဖြင့်ဒီလိုမဖြတ်တဲ့ဒဂါရမတွေဖြင့်ဘယ်နဲ့နေကြမလို့အိုဘယ်နဲ့မနေဘူးကံမြောက်သွားပြီမဆိုနိုင်ဘူးလားကံမြောက်သွားတော့သေသေးချမ်းမဲ့နိုင်ကာမဘဝဖြစ်เสียမသွားပြီတော့အပေဇာတိဘောဒိဋ္ဌာဇာတိဘောဒဂါကျွယ်တပြင်ဘာပြောကြလဲရှင်းမိနော်ဒါဖြင့်ဒဂါရမတို့ကိုယ်တန်တရားဆက်တာလဲကိုယ်ခန္ဓာကနေဆက်တာကိုယ်တန်တရားဖြတ်ရှင်လဲကိုယ်တန်တရာကိုကိုယ်ညာနဲ့ဖြတ်ကိုယ်တန်တရာဆက်ရှင်ကိုယ်ညာမဝင်နဲ့ကိုယ်တန်တရာမဆက်ရှင်ကိုယ်ညာဝင်ပါရှင်းမလားဒါဖြင့်ရာဟုလောဝါရသုတ်ဆိုတာသဘောကျသွားပြီကြသေးဘူးလားအင်းရာဟုလာကိုဘုရားကဖြတ်မပေးနိုင်လို့မင်းအမင်းဖြတ်လို့ဟောတဲ့သုတ်ပဲရှင်းမလားမင်းအမင်းဖြတ်လို့ဟောတဲ့သုတ်ပဲဆိုသဖြင့်တခါကျော်ရေသိကြပါလားဒါကြောင့်တခါကျော်တို့မှာသာဖတ်၃ယောက်ကြီးနဲ့ရှိကြကိုလုံးမကိုရမှန်တော့ဘဒုဘဒုအကူရင်နဲ့ဖြင့်မရဘူးဆိုတဲ့ဆုံးပြည့်ဖြတ်ပါဘုရုဘုရုကူညီနဲ့တော့မရပါဘူး။ဒါမင်းမိဘကလည်းသာသမီလေးတွေကိုစည်းပြီးရှင်းစားပြင်းနေတို့လားငုံထားပါရဲ့ဆုံးမလဲအပြောတာမှမရပါဘူး။အပြောတာမှပါဘယ်တင်းနဲ့မှဒီဥစ္စာဒီကားလို့ရှင်ဒုက္ခကင်းအောင်မလုပ်နိုင်ဘူး။အမေအမေဒုက္ခကိုအမေညာနဲ့ဖြတ်။ဒါဒုက္ခကိုဘာဖြစ်လို့ပရိစ္ဆေသမုပ္ပါကတခြားရှိကူ။ဒုက္ခန္တာပရိစ္ဆေသမုပ္ပါကတခြားမိမိခန္ဓာပရိစ္ဆေသမုပ္ပါကတခြားပဲဆိုတော့ညာကလည်းတခြားကြီးဖြစ်သေးကြပါလားကဲဒါဖြင့်တရားဓမ္မတို့ယခုဒီပရိစ္ဆေသမုပ္ပါရှေ့ပိုင်းကနေပြစ္ဆုတ်ပံပရိစ္ဆေသမုပ္ပါယခုဖြစ်စေပရိစ္ဆေသမုပ္ပါပြလိုက်ပါလေကလေးကအတန်လေးကအော်လိုက်တယ်နော်အဖိုးဖွားကဘာဖြစ်လဲကြားကြားတဲ့နေရာတော့ကမက်လိုက်ရင်လိုက်ပါကြားကြကလေးဖြစ်ပြရှုတာကမဲ့မျက်မလို့ရှင်းဖြင့်နာမီဘာဖြစ်ပါလိမ့်မလို့လာပြီလာပြီဒိဋ္ဌိတဏမလာလေဘူးလားနာမီဘာဖြစ်ပါလိမ့်မလို့ငါခက်တော့တာပဲမလာပဲဘူးလားငါလည်း
ဒီကလေးကြောင့်နားလဲတာမဟုတ်တော့ဆိုတော့ဝစီကံဒီကလာကုန်သဘောကျအဲ့ဒါတွေကတရားဓမ္မတွေဖြားတိုင်းဖြားတိုင်းခမည်းတော်ဟာဒေဝနှခမ်းကြီးရောက်ရောက်သွားတယ်ဆိုတာကရိမ့်ပြီလားဖြားတိုင်းဖြားတိုင်းပဲရောက်သွားဒေဝနှခမ်းရောက်တယ်ဆိုတော့ဘုန်းကြီးကကြည့်ကြလိုက်တာလို့ခမည်းတော်ဟာဆိုလိမ့်မယ်ဒေဝရောက်ကြောင်းကံမြောက်သွားလို့ပြောတာရှင်းမလားဘယ်ရောက်ကြောင်းတို့ကမ်းကြောင်ကြတာမဟုတ်လားအဲ့တော့တေဝနှခမ်းသားရောက်သွားတယ်တေဝတွေကတော့သေမရောက်မှာပေါ့ဗျာအခုတော့တေဝနှခမ်းရောက်ရောက်မသွားဘူးလားအဲ့ဒါခင်ဗျားတို့ကအပြစ်ရှိတယ်လို့မထင်ပါဘူးအပြစ်ရှိတယ်လို့မထင်ပါဘူးတခါကျော်တော့ငခုကငခုကအခုတော့ပြင်ကြားတာလေးကိုရှုမှာပဲဟေးမရှုလို့ရှိရင်ငါမီးပါဖြစ်ပါလိမ့်မလို့လာလိမ့်မယ်မလာဘူးလားငါမီးဆိုတဲ့ဥစ္စာတက္ကရာဒိဋ္ဌိဒိဋ္ဌိဆိုတာဒိဋ္ဌိတာသံယုတ်တံလောဘတက္ကတံပဲလောဘနဲ့ဒိဋ္ဌိနဲ့တွဲဝင်တာဒါကြောင့်လောဘဒိဋ္ဌိတွဲတဲ့တွေ့ဒိဋ္ဌုပါတဏှာလဲပါတော့ကြောင့်တဏှာပြည့်စရာဥပါဒနာပြည့်စရာဩကမ္မဘဝဆိုတော့ဒေဝတခံရောက်ကမ္မဘဝဆိုတော့ဘယ်ရောက်ဘူးကဲကမ္မဘဝပြီးတော့ကံကုံတော့ဒီနာသုတိလေးကြပြီသိလိုက်ကြတယ်သိလိုက်ကြတာဒီကံရောက်နေတဲ့ပုဂ္ဂိုလ်ကဒေဝလေးရောက်ရှင်းမလားဒါဖြင့်ဒကာရမတို့ဒီနေ့ဒေဝနှခံဘယ်နှခါလျှောက်ကြကလေးလို့ဒကာကျော်မေးရင်မေးပြတတ်အောင်ဘာဖြစ်လို့ဓမ္မသေတော့သွားတတ်အောင်လို့လမ်းဖို့အောင်လုပ်ထားရတယ်အတိတ်ကဒီရောက်မနေဘူးလားရောက်တော့ဒကာကျော်ဒါကလူတိုင်းတလောက်မသိဘူးလူတိုင်းမသိဘူးလူတိုင်းသာမသိတဲ့ကံကတော့ဒကာဦးနေမှာလားကံကတော့မနေဘူးကမ္မံတတေဝိပ္ပစ္စတိဟုကမ္မေကံနေတတေတ္တဝါရောဝိပ္ပစ္စတိအကျိုးပေးဒါဖြင့်ကံရောက်ဖြတ်နိုင်တဲ့ပုဂ္ဂိုလ်ဖြင့်ကံမရောက်ဖြတ်နိုင်တဲ့ပုဂ္ဂိုလ်အကျိုးပေးရရှိသေးရဲ့ဒါဖြင့်အခုသူကန့်ရှင်းနာကဟာရီဒကာဓမ္မတွေအကုန်ဖြတ်ပါသဘောကျခဲ့ဒါဖြင့်ကြားတဲ့စိတ်ကလေးပါလုံးမယ်ပြည့်ပြည့်ရှိလိုက်တော့နောက်ကဒိဋ္ဌိတဏှာရောဥပါဒံရောကံရောပဲနေတယ်အင်းကျတော့ဒီဒေဝနဲ့ဥစ္စာကွယ်ပြီမကွယ်ဘူးလားကံကိုမှမရောက်တော့ဘူးကံတွန်းကိုတဲ့ဒိဋ္ဌိတဏှာတို့ဥပါဒံတို့လာသေးတယ်အဲ့ဒါဖြင့်ဟာကြတာတော့ဘုရားဖြတ်ခနဲ့ဆိုတော့တပည့်တော်ဥပဒနာကအပားမဝသေးလို့ဝါရှင်းသားမရသေးလို့မရှိတတ်သေးဘူးဆိုလို့ရှိရင်ဖြင့်နာမည်ပါဖြစ်ပါလိမ့်မလဲဆိုတဲ့စိတ်နောက်ကလိုက်ရင်လည်းရပါသေးတယ်ဒိဋ္ဌိတနာကိုဘာလို့ရမလဲဖြစ်ဖြစ်ရှုလိုက်တဲ့ခန္ဓာစိတ်ကလေးလည်းဖြစ်ပြီးပြတ်တာပဲလေရှုလိုက်ပြန်တော့ဥပါဒဏ်တို့ကံတို့မြောက်သေးရလားမမြောက်တော့လဲကျတော့ဒီကားလေးရင်ဩကိုယ်စိတ်ရှင်ကိုယ်ခန္ဓာရှင်ကြီးကိုယ်ဘုဘက်ဒုက္ခတွေမဆက်တော်မိအောင်ဖြတ်လိုက်တာပဲဆိုတာကိုပေါ်ပါလားဒါဖြင့်ကိုယ်ခန္ဓာသူများကိုယ်ခန္ဓာပြိဿာမူပါသူများဖြတ်လို့မရပါဘူးကိုယ်တဏှာကိုသူများဖြတ်လို့မရပါဘူးကိုယ်ကံကိုကိုယ်ဟာကိုယ်ကြီးဖြတ်ဒါကြောင့်အတ္တရိယတဏှာထောလို့ဆိုနေတယ်ခင်ဗျားတို့ကဒီလိုမယူဘူးဒကာဓမ္မတွေကဒီလိုမယူဘူးဟုတ်ဘူးလားဒကာဓမ္မတွေပဲလို့ယူတော့ဆိုချင်းတင်္ဂံတာရောရမှာပဲအင်းကိုယ်စားရတယ်ချမ်းသာရတယ်ရောက်ကြမယ်လေတို့တူပဲနောက်ပိုင်းကသိရှိတဲ့သာမယကောင်ရမှာပဲအင်းချမ်းသာရတယ်ကြမ်းမာရတယ်သူများကြီးပြောနေတာပဲသဘောကျအင်းသူများကြီးပြောနေတော့ဒကာဓမ္မတွေအခုသေးချက်သာချမ်းသာစေချမ်းသာမှရှာလိုက်တော့သူများပါသေးလားမင်းမယားမင်းမေးပါလို့ရမယ်မင်းမယားမင်းမေးမင်းမမဲ့ကောင်မင်းမအကူရမယ်ဆိုတာမပေါ်လာဘူးလားဒါဖြင့်ဒကာဓမ္မတို့အတ္တယတနာနာထောဆိုတာသဘောကျပြီအတ္တယတယဝမိမိအထုတ်တဲ့မတရားစီသာနဲ့အတ္တနောမိမိနာထောကိုကိုရာတိပရောတဘာသောသာမယနဲ့ခေမောဆက်ရှိသည်တို့သည်နာထောကိုကိုရာတိဝါတတ်နိုင်သောပုဂ္ဂိုလ်သည်ကောတိယာဘယ်မှာသာလင်ဖြစ်နိုင်တော့အနည်းဘုရားဟောတော့နော်အတ္တနာဤသူရံဒီနာအတ္တနာယအတ္တနာယဝမိမိဒီဟုသောမဂ္ဂင်တရားဒီဟုသောယဉ်ကျေးမှုဖြင့်ယဉ်ကျေးမှသာလျှင်
ဒုံလပန်ရခဲ့တဲ့နိဗ္ဗာန်ကြီးကိုလဘတိရနိုင်မေခင်ယံယထာချားရင်မှာရှုပွားနိုင်မှရမယ်ကွာသေချာမဟုတ်ဘူးလားအဲဒီမှာတရားဓမ္မတွေကမသိတော့ဩကျွတ်တော့ဒီဘုရားကံကောင်းတဲ့သားလည်းခံမကောင်းမတော့မစားမမူးမယမ်းတဲ့ပုဂ္ဂိုလ်နဲ့ရလို့တော်သေးသူ့အာကုန်နေရတာသူတို့ကဝေဖောက်မခဲ့လားသို့ပြီးတရားဓမ္မတွေအသားယူပြီးတဲ့ကာလဂုဏ်ယူကြပါလေဘုံယူပေမဲ့ကိုယ်ရိစ္ဆာသမဘာကပြတ်ပါရလားအမပြတ်လို့ရှိရင်ဒီငရဓမ္မတို့သူများအာကိုတဲ့ဓမ္မအတ္တရိရှိငါဥစ္စာဆိုတဲ့အတ္တနိယပါလေအဲ့ဒီအတ္တနိယတောင်အပယ်ဆိုင်မှန်ပါဘူးမချပဲဘူးလားအဲ့ဒါတွေကြက်ကြက်စဉ်းစားတော့မှဩဒါဖြင့်တခါကျေကိုယ်ဤကိုကြည့်ရမှာကိုမှန်ပါဘူးဘယ်နဲ့ဆိုကြမလဲကိုယ်ဤကိုကြည့်ရမှာဆိုတာပေါ်ကလားမှန်ပါဘူးကိုယ်ဤကခန္ဓာရှင်ကြီးကိုကြည့်ရမယ်ဆိုတော့ကခန္ဓာရှင်နှစ်ခုပြတ်သွားအောင်မဝင်ရဘူးကိုရေးကခန္ဓာရှင်ကြီးနော်ပိစုပန်နဲ့အနာကဆက်ဆက်နေတယ်ကိုရေးကပိစုဒီတဲ့ဥပဒနာမရှိရင်ပိစုပန်နဲ့အနာကဘယ်နဲ့နေတော့အဲ့ဒါအနာကမဆက်အောင်ကိုရေးပါလို့ပြမယ်ကိုရေးမခင်သွင်းပေးရမယ်ဆိုတော့ပေါ်လားဒါဖြင့်ကိုရေးကခန္ဓာရှင်ကိုရေးကြည့်ရမယ်ဆိုတာကမကင်သွင်းသေသေးချာချာမှပါဒီဥစ္စာလွယ်တာမဟုတ်ပါဘူးသဘောပါကြကိုရေးဆိုတာကိုခန္ဓာကြီးကတော့တခါတခါဓမ္မတို့ပြစ္ဆုတ်ပန်နဲ့အနာကဆက်နေတာပဲဒီတိုင်းကိုရေးမကြည့်ပဲနဲ့နေခဲ့လို့ရှိရင်တခါအောင်ပြစ္ဆုတ်ပန်နဲ့အနာကဆက်မဆက်စဉ်းစားကြည့်ပါဝေဒနာကပြစ္ဆုတ်ပန်တဏှာဥပါဒံကံကအနာကအကြောင်းတဘောကြဝေဒနာရပြစ္ဆုတ်ပံတော့ဝေဒနာပြစ္ဆုတ်ပံဝေဒနာမရှိမီလို့ရှင်ဒနာဥပါရံကံကအနာကအကြောင်းဖြစ်မဖြစ်ဒါကိုရေးကိုမရှိခဲ့လို့ရှင်ပြင်ပြစ္ဆုတ်ပံနဲ့အနာကအကြောင်းကဆက်နေတာပဲကိုရေးကိုကြည့်လိုက်တဲ့ပုဂ္ဂိုလ်ဒီပြစ္ဆုတ်ပံနဲ့ပြပြီးအနာကအကြောင်းတွေချုပ်လို့အနာကအကျိုးဒုက္ခတွေတကောင်းလာအောင်လားမှန်ပါဗျာဒါဖြင့်သူများရေးတဲ့ကိုရေးရှိရဘယ်လိုဆိုရအောင်အဲ့ဒီကိုရေးဆိုတဲ့နေရာမှာလဲနှက်ပြမကြီးတဲ့ရေးကိုဘုန်းကြီးကမဆိုလို့တပတ်ခါမှတွေ့မဲ့ရေးကိုယခုခန္ဓာရဲ့မှာယခုပြိစ္ဆာသမုပ္ပါဒ်တန်တာကိုတခါရဲအနာကအကြောင်းမလာအောင်ကြီးပလိုက်ပါတော်တော်အရေးကြီးနော်အားလုံးကဓမ္မတွေကပြောနေတဲ့တရားသေးသေးတိမ်တိမ်ပြောနေတယ်လို့မှတ်လိုက်ပါနော်ကောင်သေးသေးတင်တင်လာစဉ်းစားသေးသေးတင်တင်ကိုနည်းနည်းမှမပါဘူးပါပါဘုရားဝေဒနာကပြည့်စုံပါဗျာဝေဒနာမရှိဘူးလို့ရှင်ဒနာဥပါဒံကံကအနာကအကြောင်းလို့ပြောတာသဘောကျဒါရင်ပြည့်စုံပါမရှိရင်ဘာကြောင်းလာမလဲအနာကအကြောင်းလာရင်အနာကအကျိုးနဲ့ဆက်တော့မလဲအနာကအကျိုးဆိုတာဒီဘာဝလေးဒုက္ခတစ္ဆာသဘောကျအဲ့တော့ကိုရေးကိုကိုကြီးခဲ့လို့ရှင်ပြစ္ဆုတ်ပံပေါ်လာတဲ့ဝေဒနာတို့စိတ်တို့ကိုကိုရေးကိုကြီးတဲ့မဝင်လိုက်မှန်ပါဗျာသဘောကျဒါပြန်ဘုန်းကြီးတို့တရားဓမ္မတွေဒီနေ့တရားနာရတာဒီကိုရေးသူ့ရေးသိသွားမှန်ပါဗျာမသိသေးဘူးလားမှန်ပါဗျာသူ့ရေးကိုမတတ်နိုင်မှန်ပါဗျာကိုရေးကိုမှန်ပါဗျာကိုရေးကိုမတတ်နိုင်မှန်ပါဗျာသူ့ရေးကိုမှန်ပါဗျာသူ့မတတ်နိုင်သူဆိုတာဘယ်လိုတုံးဆိုတော့မဲ့ခင်ကိုရေးကိုမတတ်နိုင်တယ်ဆိုတော့သူရေးသူမတတ်နိုင်တယ်ဆိုတော့ဒါဖြင့်ဖြစ်ပါတယ်ခင်ပါတယ်ကျင်နာပါတယ်ဆိုတာတွေကလောကရိမ့်မိဗလားဘယ်လိုဆိုကြပါလောကကိုတရားဓမ္မတွေကလောကကောင်းလေလေမြည်ကြလေလေခင်ဗျားတို့ကလားဟုတ်တယ်လို့လောကကောင်းလေလေပြောရှာတယ်ပြောရှာတယ်နဲ့မလာဘူးလားလောကကောင်းတာနဲ့ဘာဖြစ်ကောင်းအဲလောကမြည်ကြတာကိုရေးမဟုတ်ပဲနဲ့ကြာတာအနာဆုံးပေါ့ဗျာသဘောပါဗလားတကယ်ကြောဘုရားကလွန်လို့ဟေးမဆိုင်ဘူးဟေးလို့ရှီကန်ထုတ်ရလိမ့်မယ်သဘောပါကြဒါဖြင့်ကိုရေးဆိုတာပြစ္ဆုတ်ပံခန္ဓာနဲ့အနာဂတ်ခန္ဓာဆက်သွားမှာစိုးวะတဘောကြအဲ့ဒီကိုရေးကိုကိုကြည့်ပါဆိုတော့ကပြစ္ဆုတ်ပံခန္ဓာနဲ့အနာကအကြောင်းနဲ့မဆက်အောင်မဲ့သွင်းပါဒါကိုရေးကိုကြည့်ပါတဘောကြဒ
ကကြဲဒါလေးသေချာမှတ်စမ်းပါဒကသက်ကမှတ်မိဗလားနောက်ကဒကဓမ္မတွေကိုရေးကိုကြီးဆိုတော့ပစ္စုပန်ခန္ဓာနဲ့အနာဂတ်အကြောင်းနဲ့ပါတော့မဆက်မရအောင်လို့မဆက်မရအောင်လို့ရမနော်မဆက်မရအောင်လို့ဆိုတာဒီလုံမီးပြုံမှာမှန်ပါဗျာပစ္စုပန်ပေါ်လာတဲ့စိတ်တွေကိုဘာလို့ရအဲ့ဖြစ်ဖြစ်ရှိရတော့မက်ကကြားဝံဖြတ်လိုက်တော့အနာဂါကြောင်းဖြစ်တဲ့တဏှာဥပါဒံကံနဲ့ဆက်မိသေးရဲ့အဲ့ဒါကိုယ်ရေးကိုကြီးတဲ့ပုဂ္ဂိုလ်ကဒီလိုလုပ်လို့ရှိမှန်ပါဗျာတပည့်ကြသူများရေးကြီးနေတဲ့ပုဂ္ဂိုလ်ကကိုယ်ရေးကတခါတည်းအနာဂါကြောင်းတွေပို့ပေါက်ပြီးတဲ့ကာလဒေဝနှခန်းကြီးလျှောက်ပြီးတဲ့ကာလနေတဲ့ပုဂ္ဂိုလ်ကသူများရေးကြီးနေတဲ့ပုဂ္ဂိုလ်မှန်ပါဗျာတပည့်ကြဒေဝနှခန်းကြီးလျှောက်နေတဲ့ပုဂ္ဂိုလ်ကတခါကျေပေါ်လာခင်ဗျားတို့ကမသိတော့ကိုဒီလိုဆရာကောင်းဓမ္မကောင်းတွေကအတွင်းကြကြမဆုံးမပြီဆုံးမဖြင့်ဩကိုရေးတဲ့သူရေးကကြီးသေးတယ်ခင်ဗျာကိုကနေသာသေးတယ်လွဲလိုက်တဲ့ဖြစ်ချင်းလွဲလိုက်တဲ့ဘယ်နေသာရမလဲကိုရေးကဒေဝနှခန်းကြီးရှောက်နေပါတယ်ဆိုတော့သာဘယ်ကိုရေးကနေသာတာပါလားအဲပဲလေးပါဆိုပြီးလဲဓမ္မရောက်သွားရင်တော့ဖြင့်တခါကျေတို့ပြောတဲ့စကားတခါသိတို့တခါအောင်တို့ပြောတဲ့စကားဟာမှတ်ပါတယ်ကိုရေးကဒါတော့မဟုတ်ဘူးသူတို့ရေးကဘူကြီးနေတယ်ဆိုတော့မှတ်ပါတယ်အခုတော့ကိုရေးကလည်းဒေဝနှခန်းလျှောက်ပြီးတော်ရကြသေးတယ်ဆိုဒေဝရဲ့၆ခဏရောက်အောင်မှဖြစ်နေတော့ကိုရေးကတည်းသူတို့ရေးကကြီးသေးတယ်ဆိုတော့ဥစ္စာတခါကျေယုံစရာနည်းနည်းမှမပေါ့ကိလေသာဝကမ္မဝပြတ်ပြီးရင်တော့ဟုတ်သားပေါ့ဗျအပယ်ရောက်စေတဲ့ကိလေသာဝကမ္မဝသောတပတိမကဖြတ်လိုက်ပါတယ်အပယ်ရောက်စေတတ်တာလေအဲ့ဒါလေးကြွပြီးလို့ရှိရင်တော့ကိုရေးတဲ့သူများရေးချင်းနေရင်လဲတကောင်ရှင်းတတ်ပါတယ်အခုတော့ကိုရေးကသောတပတိမမရသေးသေးကာလပတ်လုံးကိုရေးကစိတ်ချရပါမရပါဘူးဘာသာပြန်သူများရေးကိုဖြုတ်မရပါဘူးဘယ်နဲ့ဆိုရမရပါဘူးတို့ရှင်ပြတရားနာရလင်းနေများဖြင့်ရံဖြစ်ပုံရနေပြီလို့တကားကျွာများဆိုရှင်သေးလားမဆိုရှင်ပါနဲ့လို့သတိပေးလိုက်ပါတယ်မဆိုးကြမှာနဲ့တဲ့ရံဖြစ်နိုင်လို့ရှိရင်ဖြင့်တခါတည်းအဖူတံရံဖြစ်နိုင်ရင်ဒီရမဖြစ်လို့ခဲနေလားရံမဖြစ်ရင်မေ့ကြမယ်ရံဖြစ်ရင်ဝမ်းမြောက်သဘောကျရံမဖြစ်ရင်ရံဖြစ်တော့တယောက်သောပုဂ္ဂိုလ်ပြည့်စုံသွားတဲ့အခါကျရံမဖြစ်လို့လွန်းဆုတ်ပြီးမေ့ကြရန်ဖြစ်တယ်သူမခင်ဘူးသမှုရသေစာကြီးမထားတော့ပါဘူးဆိုလို့ရှင်ဖြင့်အဲမရှိလေဝန်တာလေးပဲရှိတော့မြင်နေရတယ်မရှိတော့ဝန်တာရဒီလေးပဲမရဘူးလားအဲဒါကြောင့်ရှိဒုက္ခနဲ့မရှိဒုက္ခကိုသဘောပါဗလားရှိတာပါတယ်မရှိတာကသဘောပါဗလားကောင်းမေးဒါဖြင့်ပြစ္ဆုတ်ပံပရိစ္ဆသမုပ္ပါဆိုတာဒကာရမတို့ပြစ္ဆုတ်ပံလို့သာဆိုရတာနော်ရှိတိုင်းကဝေဒနာ3မျိုးရှိဒါပြစ္ဆုတ်ပါတဏှာဥပါဒံကံမရှိမိတဲ့ပုဂ္ဂိုလ်မလာဘူးလားလာတော့ကိုဒကာရမတို့ပြစ္ဆုတ်ပါပရိစ္ဆသမုပ္ပါဒဆိုတဲ့အနာဂတ်အကြောင်းကပါပါနေတယ်မရှိတဲ့ပုဂ္ဂိုလ်မှလေရှိတဲ့ပုဂ္ဂိုလ်ကျတော့အနာဂတ်အကြောင်းကဘယ်နဲ့နေလဲဒါဖြင့်ရှိတဲ့ပုဂ္ဂိုလ်မှဒကာကျေကိုရေးပြီးတာအဲ့ဒီလိုပြီးတဲ့ပုဂ္ဂိုလ်ကသူများရေးရှိတော့သွန်နိုင်မလားကိုရေးမပြီးပဲနဲ့သူများရေးကြီးနေတာကတော့ဖြင့်အဲလူမိုက်တစ်မျိုးပဲဘယ်နဲ့ဆိုရကိုအိမ်တော့မင်းမငြိမ်ဘူးသူများရဲ့အိမ်သာလိုက်ပြီးငြိမ်နေတယ်ဆိုတဲ့ပုဂ္ဂိုလ်ဒုတိယဒီကိုမွဲဖို့နဲ့ပဲဆက်သိရဘယ်နဲ့ဆိုကြတန်လျာမွဲအမွဲခီးတယ်ကြီးဆင်းခီးတယ်ကြီးဖြစ်နေဇာမသိရဘူးဒကာကျွယ်သိကြောက်เสียကောင်းမှာဒီကရှိဒကာရမတွေဘ ᱹ ဓုဘ ᱹ ဓုမှာမကိုပါနဲ့ကိုပရိစ္ဆသမုပ္ပါမာနနှစ်မျိုးရှိပြိစ္ဆုတ်ပံပရိစ္ဆသမုပ္ပါတစ်မျိုးအနာဂါကြောင့်ပရိစ္ဆသမုပ္ပါတစ်မျိုးအဲ့ဒါကိုမဲ့ဝင်ရမယ်ဆိုတော့ကျင့်တတ်ပါဗလားမဲ့ဝင်နိုင်တဲ့ပုဂ္ဂိုလ်ကကိုရေးကိုသိတဲ့ပုဂ္ဂိုလ်မဲ့ဝင်နိုင်တဲ့ပုဂ္ဂိုလ်ကဒါဖြင့်ခင်ဗျားတို့များသောအဖြစ်ကိုရေးကိုသိတာယနေ့ထူးထူးခြားခြားသိတာတခါကျေသဘောပါတခါတကောသဘောပါကိုရေးကိုသိတာယနေ့ပဲနော်ဘာကြောင့်လဲဆိုတော့အခုဝေဒနာဝေရှုမိလို့ရှိရင်ဖြင့်မဝင်လာတယ်
ကိုရေးဖြစ်တယ်ကိုဆင်းရဲပေးမယ်တဏှာဥပါဒံကမချုပ်ဘူးလားမှန်ပါပါဒါဖြင့်ကိုရေးကိုသိလို့ကိုဒုက္ခသိနေတာကိုကိုလုံးနေတာမှန်ပါပါသူများခင်ယူမဆိုင်နိုင်သေးဘူးကွာမှန်ပါပါကိုတည်းဟုတ်ကိုသိအောင်မကွာမှန်ပါပါတပည့်ကြအဲ့ဒါမှအရေးကြီးဆုံးချက်စရပေါ်ဗလားမှန်ပါပါတခါကျွေးမနှဲပေါ်အောင်ပြောနေတာမှန်ပါပါနင်တို့တခါကျွေးတို့လူတွေကဒီလိုဆရာသမားကောင်းကဆုံးမသာမကြားပြီဆုံးမဖြင့်ကိုကနေတာပါရဲ့သူတို့အတွက်ကမနေတာကိုကနေတာပါရဲ့အမလေးကိုကနေတာတာကဒေဝနှကန်လျှောက်ပြီးတော့နေတာတွေပြောနေမှန်ပါဘူးလားမှန်ပါပါကဲဒေဝနှကန်လျှောက်ပြီးနေတာတွေပြောနေတော့တကယ့်ပညာရှိကဒကာရမတို့ဩသူတို့ပြောရဲ့ပဲလေသူကဒေဝနှကန်မှာလျှောက်နေတာတဲတဲ့ပြန်တော့ဒါနေတာပါရဲ့ပြောနေသေးတယ်ဟုတ်ဘူးလားတကယ့်ပညာရှိကတော့မပြုံးမိဘူးလားဘာဖြစ်လို့ပြုံးတာတုံးဆိုတော့မိုက်တန်ထွက်နေလို့ပြုံးတယ်။ဘယ်နဲ့ဆိုကြမလဲ။အခုတည်းကအားလုံးတည်းကဓမ္မတွေအရေးကြီးနေကိုကတော့ကြီးပါပြီတဲ့လူမမယ်တွေအတွက်ကြောင့်အခုလောက်ကင်နေရသေးတာ။လာပြီလာပြီတည်းကအကျွေဖြစ်ပုံဖြစ်ပုံပြောပါတဲ့။ကိုရေးသူပြောရလား။ဟင်ကိုရေးကဘယ်ရောက်နေတုံး။ဒေဝတခန်ရောက်နေတာကိုဘေးကပညာရှိကကြားတော့ကိုကတော့ကိုရေးကတော့ဖြင့်သေးဖို့ရှိပါတော့မသေးဖို့ရှိပါတယ်မပြောနဲ့နောက်ကျကိုရေးကတော့ဖြင့်အပေသွားဖို့ရှိပါတယ်ဒီလိုပဲပြောကြစမ်းပါသဘောကျလားအဲ့ဒါကြောင့်သူတို့ရေးကြည့်စေရအောင်မယ်ကို့တော့ဖြင့်ဆွမ်းသွလို့ပေါ့လေဟိုငရဲရောက်နေတော့ဆွမ်းသွလို့ရသေးရလားအဲ့ဒီလိုပဲရောက်နေတယ်တခါကြွေရခဲတာဖြင့်ဒီကရှိသူများရေးနဲ့ကိုရေးဘယ်ဟာရေးကြည့်ထားရှင်းမလားဘုရားအတ္တယယတနောနာထောအတ္တယယတယဝမိမိပြုလုပ်ထားတဲ့မဲ့ခင်ဒီဘယ်နဲ့အတ္တနောပြုလုပ်ထားသောပုဂ္ဂိုလ်ဤနာထောကိုယ်ဝေရာရှိကရာအထောက်ပံ့ရရာဒီဒါပဲအကုအပရောတဘာသောသာမယနဲ့ပြည့်စုံစေယနာဟူသည်နာထောကိုယ်ဝေရာဒီကောတိယဘယ်မှာသာလင်ဖြစ်နိုင်တော့အနီးတဘာသောပုဂ္ဂိုလ်ကကိုယ်ပဲကိုယ်စားရအထာရမဟုတ်ဘူးတဲ့သဘောကျဒါရင်ဘာအကုရမယ်ကိုယ်ကိုအခုရကိုကိုဆိုတာကအတုပခန္ဓာကိုအကုအမလာကိုလုတ်ထားတဲ့မဲ့ခင်ကိုလုတ်ထားတဲ့မဲ့ခင်ကိုသတိပဋ္ဌာန်၄ပါးတဘာဝပွားများထားတဲ့မဲ့ခင်လို့သိချာဟောပါတယ်ဒါဖြင့်ဒကာကျွေးကိုရေးကိုကြီးကြသူတို့ဘယ်နဲ့ဆိုကြသဘောကျဘုရားခင်ကိုရမကြီးရာဟုလာတောထွက်တဲ့၄ဘက်ဘုရားတောထွက်တဲ့ရာဟုလာ၄ဘက်သွားပါလားမေးကြည့်စမ်းပါမသွားဘူးဒါလည်းသိတာပဲကလေးလေးလူသားမြောက်သေးလို့မသွားသေးဘူးဆိုရင်ဖះတော့မဖြစ်ဘူးဟုတ်ဘူးလားအဲ့တော့ခင်ဗျားတို့ကလေးတွေကတော့ခြေအောင်မငယ်သေးသလားလို့မေးမနှပြောလို့မငယ်ဘူးမဲ့သူတို့ရေးကရှိနေသေးတယ်လို့သုံးချင်သုံးတာပဲသဘောကျဘူးလားတော်ဆုံးတယ်ဘူးလားတကယ်ကြွရည်ဒီတဲ့ဥစ္စာတွေကလောကီလိုလိုနဲ့ကိုယ်ရေးမသိလို့ပြောနေတဲ့သဘောတွေပဲလို့မှတ်ရမယ်မတ်တခုလားဒါပြေတရားဓမ္မတို့ယခုစတဲ့ဗျာနေပြီးဝိတုထုံးမလို့အချိန်ရှိတယ်နော်မဲခင်၅ပါးနဲ့အလုတ်ခိုင်းတာဒီပစ္စုပန်ခန္ဓာကိုရှုမှအနာကအကြောင်းပြတ်ပစ္စုပန်ခန္ဓာကိုဒါကိုရေးကိုသိတဲ့ပုဂ္ဂိုလ်ပစ္စုပန်ခန္ဓာမှမရှုတဲ့ပုဂ္ဂိုလ်ဒီတရားဓမ္မတို့ကိုရေးကိုကိုမသိတဲ့ပုဂ္ဂိုလ်တနည်းကိုခန္ဓာရဲ့ဖြစ်ရှင်ကိုကိုကိလေသာဖြစ်မှာကိုကိုမစိုးရင်တဲ့ပုဂ္ဂိုလ်ကိုဒုက္ခရောက်မှာကိုကိုမသိတဲ့ပုဂ္ဂိုလ်ဆိုတော့တကယ်ဇုံလုံးကားလို့ဖြစ်သွားတယ်မဖြစ်ဘူးလားဖြစ်တာအမှန်တန်ရောက်ချင်မကောင်းဘူးလားအေးဒါကြောင့်ဓရမတွေပြစ္ဆုတ်ပံခန္ဓာနဲ့အနာကအကြောင်းနဲ့မဆက်တဲ့အရေးကြီးနိဗ္ဗာန်ရောက်တဲ့အရေးပစ္စုပန်ခန္ဓာရှုမှုနဲ့ရှုနိုင်ကြလို့ရှိရင်အနာဂတ်ကြောင်းနဲ့မဆက်ထိုကဲ့သို့အနာဂတ်ကြောင်းနဲ့မဆက်ဘူးဆိုလို့ရှိရင်ဖြင့်ဒကာကျွယ်ကြီးကျွတ်တို့ဒီကားလို့ရှိရင်အနာဂတ်ကျိုးဖြစ်တဲ့ဇာတိသရမရဏလာအောင်မလားဒါဖြင့်ပစ္စုပန်ခန္ဓာဖြစ်ပျက်ကဘာသစ္စာလဲအဲကိုရေးကိုသိတာကအနာဂတ်ကြောင်းမလာတာကသမှုရိယချုပ်တာအနာဂတ်ကြောင်းမလာတာကအဲကိုရေးက
ကိုသိတဲ့ပုဂ္ဂိုလ်အနာဂတ်ကြောင်းမလားဘူးသဘောကျနောက်အနာဂတ်အကျိုးဖြစ်တဲ့ဇာတိဇရာမရဏမလာတာကဩဒါဖြင့်ကိုယ်ရေးကိုသိဆိုတာဒဂရမတို့မဲ့လို့လုံးလို့ပြောတာကိုယ်ရေးကိုသိပါဆိုတာကိုယ်ခန္ဓာကိုဖြတ်ပါဆိုတာရောကိုယ်ကိရိသာကိုဇာသိမ့်ပါဆိုတာရောအဲကိုဒုက္ခကိုမလအောင်ကြိုးစားပါဆိုတာရောအဲမဲ့လို့ပါဆိုတော့ပြစ္ဆုတ်ပံယခုပေါ်နေတဲ့ခန္ဓာကိုဖြစ်ပြရှိပါရှင်းမလားကဲနဲ့ဖြစ်မှာဝိထုနာကြ